الحمد لله الحمد لله رب العالمين سبح لله ما في السماوات وما في الأرض وهو العزيز الحكيم له ملك السماوات والأرض يحيي ويميت وهو على كل شيء قدير أما بعد قال الله تعالى في القرآن المجيد أعوذ بالله من الشيطان الرجيم بسم الله الرحمن الرحيم كتب عليكم إذا حضر أحدكم الموت إن ترك خير الوصية للوالدين والأقربين والأقربين بالمعروف حقا على المتقين آمنت بالله صدق الله العظيم لذا أبدا تجني ما شاء الله ليني نتاون سچاكوني ما توجاني ما جايوده يوم الجمعة تمار بين خاناغو ကျင်းပတဲ့အခါမှာဒီလိုကျင်းပခွင့်ရရှိတဲ့အတွက်ရှေးဦးစွာလာရှင်မြတ်ကိုကျေးဇူးတင်ရှိပါတယ်ပြီးတဲ့နောက်မှာကျွန်တော်ကိုအခုလိုတင်ပြခွင့်ပြုတဲ့ဤ59လမ်းစုတောင်းပြီးအစ္စတန်ဘုတ်ကျောင်းတော်ရဲ့တာဝန်ရှိအုပ်ချုပ်ရေးအဖွဲ့ဝင်များနဲ့တကွကြောက်လာကြသူဂျမတ်တွင်မျိုးသားမျိုးသမီးများနဲ့ဧည့်သည်တော်များအားလုံးကိုအထူးပဲကျေးဇူးတင်ရှိကြောင်းပြောကြားရင်းနဲ့السلام عليكم ورحمة الله وبركاته. Hello, me. Titabi Javi de Time. Chanoni ne. Wasuyat. Wasuya. Tedanza, what Jamalu call English, little will. And on a pate be Chanopio Nira, a pine a pie, Pido Babi. Tigre Maro, a pine dongo, sell it in Piapama. Pipare, inshallah, tine, Chano.ချိန်မီလဲအားလုံးကိုဖြတ်လိုက်မယ်မမီတော့လဲနောက်တစ်ပိုင်းဆက်ရမှာပေါ့နော်ဟုတ်ပြီကျွန်တော်ပြောတဲ့အထက်မှာဒီဝစီယတ်လုပ်တဲ့အခါမှာပုံစံနှစ်မျိုးရှိတယ်ဟလာနှုတ်အဖြစ်မှာကြားသွားတာတစ်ခုရှိတယ်တော့ညာလဲခိုင်မာမှုမှာသူကအာမကောင်းဘူးအငင်းပွားစရာအများကြီးရှိတယ်နောက်တစ်ခုကရေးသား written on paper နဲ့ written လုပ်သွားတာရေးသားသွားတာရေးသားတဲ့နည်းစနစ်နဲ့အဲ့ဒီကတော့ခိုင်တယ်တော့ခိုင်တယ်သိငင်းပွားစရာမရှိဘူးတို့တော့ညာလေဒီလိုရေးသားတဲ့အခါမှာသတ်မှတ်ချက်ရှိတယ်အစ္စလာမ်ဥပဒေအရကျမ်းစာများကုရ်အာန်ပေါ်အခြေခံပြီးထုတ်ထားတဲ့အစ္စလာမ်ဥပဒေအရအချက်၄ချက်ကျွန်တော်ပြောနေတယ်ပထမအချက်ကတော့ testator လို့ခေါ်တဲ့ဘယ်သူကဒီ wasiyat ကိုရေးတာလဲသင်္ကန်းစာရှင်ပေါ့ဗျာပစ္စည်းမွေပေးမဲ့လူနောက်တစ်ခုကအဲ့လိုနံပါတ်၁ချက်သင်္ကန်းစာအဖြစ်ပေးလိုက်တဲ့ပစ္စည်းသမမို့ရင်လေဒီပေါ့ကျွန်တော်တို့အကျိုးခံစားခွင့်เนาะပစ္စည်းတစ်ခုလုံးတစ်ရက်လုံးတော့လကောအကျိုးခံစားခွင့်တော့လကောအဲ့ဒါဘယ်ပစ္စည်းကိုပေးတာလဲအဲ့ဒီနှစ်ခုထီကိုကျွန်တော်ရှင်းပြအသင်ရှင်းလင်းတင်ပြပြီးဖြစ်ပါတယ်ဒီတစ်ပတ်မှာအပိုင်း၃ဖြစ်တဲ့သေတန်းစာအားဖြင့်ဘသူတွေအမွေရပိုင်ခွင့်ရှိတယ်လေလေကတီเนาะလို့ခေါ်တာပေါ့เนาะဘသူတွေကဒီတေတန်းစာအားဖြင့်ဘလို့လူတွေကဘလို့အုပ်စုတွေကဘယ်အတိုင်းဝန်းကဘယ်လူဖွဲ့စည်းကစသည်အားဖြင့်အမွေကိုရပိုင်လို့ရှိတယ်လေ။เนาะအဲ့ဒါအပိုင်းကိုကျွန်တော်ဒီနေ့သင်ပြမှာဖြစ်တယ်။အပိုင်း၄၃ပေါ့เนาะ။အဲ့တော့ရေပူရပြောရမယ်ဆိုရင်တော့ဒီနေရာမှာ Islamic ဥပဒေ Islamic law အခြေခံပြောရမယ်ဆိုရင်တော့ဖြစ် Muslim တူဟာမိမိပိုင်တဲ့ပစ္စည်းကိုတော်တော်ဒါမှမဟုတ်ရင်အဲ့ဒီပစ္စည်းရဲ့အကျိုးဥမာအိမ်တစ်လုံးဆိုရင်ဒါကျွန်တော်ရှင်းပြပါပြီတချို့လည်းအစ်တလေးတွေတွေ့တော့ကျွန်တော်ထပ်ပြောရမှာဆိုရင်အိမ်တစ်လုံးမှာအိမ်တစ်လုံးလုံးလည်းပေးနိုင်တယ်လို့အဲ့အိမ်ကရတယ်အိမ်လားကတော့အိမ်ပြောင်းကအိမ်နော်ကျွန်တော်တို့နာမည်ပြောင်းကတွေကိုလည်းတူဦးပေးလို့ရတယ်ပိုင်ဆိုင်မှုတူဦးပေးပြီးနာမည်ပြောင်းကတူဦးပေးလို့ရတယ်နော် Islamic law အသတ်မှတ်ထားတာအဲ့တော့အကျိုးခံစားခွင့်တရက်ကိုနော်ပစ္စည်းဝယ်ပြဖြစ်အကျိုးခံစားခွင့်တရက်ကိုပဲဖြစ်လက်ခံပိုင်ခွင့်ရှိသူဘယ်သူကိုမဆို
ရေဘူးရတဘောနော်ဘယ်သူကိုမဆိုနော်တေတန်းစာအဖြစ်ပေးခွင့်ရှိဆိုတော့အဲ့ဒီမှာကျွန်တော်တို့ဒီမှာမွတ်စလင်လောကမှာရောနေတာကတေတန်းစာနဲ့အမွေကိုရောနေကြတယ်ဒါပြင်ရချင်းလောကမှာတော့တော်တော်ရောကြတယ်ဆိုတော့ဒါဥပဒေဘိုင်းကိုတီးကြနော်လေ့လာတဲ့ပုံကိုများအမမုဖတီအတန်တက်ထားတဲ့လူတွေလောက်ပဲသူကနဲ့နားလေအဲ့ဒါကနော်အဲ့ဒီမှာရောထွေးနေကြတယ်အမွေနဲ့တေတန်းစာနဲ့ကိုမခွဲနိုင်ဘူးကွာချမှုကအမွေကလူတိုင်းနဲ့မဆိုင်အဲ့ဒီမှာကွာချနောက်ပိုင်းကျွန်တော်ပြန်လဲသုံးသပ်တဲ့အခါမှာတေတန်းစာနဲ့အမွေကဘာဒီကွာချသလဲဆိုတဲ့အပိုင်းကြီးပါလာလိုက်เนาะတေအမွေမာကပြင်ပလူကတိတ်မဆိုင်ဘူးတေတန်းစာမာကမိသူနဲ့မဆိုဆိုင်ဘူးအဲ့ဒါကွာချချက်เนาะအဲ့တော့မွတ်စလင်တူကမွတ်စလင်မဟုတ်သူတူဒီအတွက်လဲเนาะတေတန်းစာအဖြစ်ရေးသားနိုင်တယ်လို့ဘုရားမဟုတ်တယ်လူတွေတန်းစာပေးနိုင်ကြဗျဒါလက်ရှိဂျမန်နိုင်ငံရဲ့တီဇဲလောမှာလည်းအဲ့တန်းရှိတယ်နော်ခေါ်တော့မိုဟာမက်ဒင်လောလို့သူတို့ပြောကြတာဗျာမိုင်းအစ္စလာမစ်လောပါတီဇဲဥပဒေမှာလည်းရှိတယ်အိန္ဒိယမှာလုပ်တဲ့ဥပဒေမှာလည်းရှိတယ်အဲ့ဒါနဲ့ပတ်သက်ပြီးတရားရုံးမှာဆုံးဖြတ်ထားတဲ့နော်ဒီကုတ်ဒီလည်းရှိတယ်နော်မဟုတ်သူတယောက်ကိုပေးလိုက်တာနဲ့ပတ်သက်ပြီးတရားရုံးကဘယ်နေမှာဒီကိစ္စကိုဟာလာတီးပြုတ်ပေးလိုက်တာရှိအဲ့တော့တေရန်စာအဖြစ်မွတ်စလင်တူကမွတ်စလင်မဟုတ်သူတယောက်ကိုတွေ့တေတန်းစာရေးသားနိုင်သလိုเนาะနောက်တစ်ချက်ဒီမှာတစ်ဆက်တည်းသိဖို့ပါမွတ်စလင်တေတန်းစာရှင်တယောက်ကမွတ်စလင်မဟုတ်သူတဦးကိုတေတန်းစာနဲ့ပေးနိုင်သလိုမွတ်စလင်မဟုတ်တဲ့လူတယောက်ကမဗုဒ္ဓဘာသာတော့မရဘူးဗုဒ္ဓဘာသာမှာတော့ဝေလက်မခကျွန်တော်သိထားသလားမခရစ်ယာန်တော့မရှိမှာပါဗျာဂျူးလဲဝေကိုလက်ခံတယ်เนาะအမွတ်စလင်မဟုတ်သူတဦးကတေတန်းစာရေးမယ်ဆိုရင်လေမွတ်စလင်ဖြစ်သူတယောက်ကမွတ်စလင်တယောက်ကအဲ့ဒီတေတန်းစာပါเนาะပစ္စည်းကိုတော့လကောင်းအကျိုးခံစားခွင့်ကိုလက်ခံခြင်းသည်ဒါဥပဒေအကျိုးဝင်အစ္စလာမ်လော်ယာအဲ့ဒါအကျိုးဝင်အမွတ်စလင်ကလည်းမွတ်စလင်မဟုတ်သူကိုတေတန်းစာနဲ့မွေပေးနိုင်သလိုမွတ်စလင်မဟုတ်သူတယောက်ကနေပြီးတော့တေတန်းစာအဖြစ်ပေးတာကိုလည်းမွတ်စလင်တယောက်ကဒါလက်ခံနိုင်တယ်အဲ့ဒီချက်ကိုလေကျွန်တော်တို့သိတာဟောတချို့ကဟာဒါမွတ်စလင်မဟုတ်တဲ့လူကြောက်ပြီးတာကျွန်တော်တို့ကဟာဒါခံစားခွင့်ရှိသလားခံစားခွင့်ရှိပါတယ်ဟုတ်ပြီအဲ့တော့မွတ်စလင်တူအုံးနေနဲ့တချက်တော့ရှိတယ်ဗျဒီနေရာမှာမွတ်စလင်တူအုံးနေနဲ့အစ္စလာမ်ယုံကြည်ချက်နဲ့မဆန့်ကျင်တဲ့မိရိလူမှုရေးအဖွဲ့အစည်းတရားကိုဖြစ်စေအဲဒီမှာကျတော့တူတယောက်တည်းမဟုတ်တော့ကျွန်တော်အဖွဲ့စည်းပိုင်းအပိုင်းကိုပြောမယ်เนาะဥပမာပေါ့ဗျာဘယ်ဝတ်ရအသင်းကိုပေးမယ်ဆိုတော့ပုံမှန်လင်းလင်းပြောမယ်ဘယ်ဝတ်ရအသင်းကိုပေးမယ်ဆိုတော့စတန်ဘူရီကမရဘူးလားအဲ့ဒါပြီးလို့တော့မရဘူးဒါမှမဟုတ်ရင်669ကိုပေါ့ဗျာကိုခစ်စားနေတယ်669ကိုပေးမယ်အမွေမွတ်စလင်တယောက်ကပြောအဲ့ဒါမရဘူးဟုတ်လားတာမန်ပရဟိတလုပ်ငန်းတွေရှိမယ်တခြားအသင်းအဖွဲ့ဆိုင်ရာတွေရှိမယ်အများအကျိုးအတွက်လုပ်နေတဲ့အဲ့လိုဟာမျိုးတွေကိုပေးမယ်ဆိုရင်တော့၎င်းရတယ်နော်နောက်တစ်ချက်အများပိုင်ဖြစ်တော့ဆေးရုံအများပိုင်ဖြစ်တော့ဆေးရုံဆိုမစင်းမဲ့ပိုင်တာတော့မဟုတ်တော့ဘူးဗျရန်ကုန်ဆေးရုံကြီးပေါ့ဗျာတဘောကဥပမာဆိုရင်ဒေါ်ပုဟာနော်ကျွန်တော်တို့ရန်ကုန်ဆေးရုံကြီးကသူပေးခဲ့တယ်နော်ဝစီကသူရေးခဲ့တယ်အခုဆိုရင်ခဏတိဟာလာဒေါ်ပုရဲ့အချောက်ကဆေးရုံကြီးကဒါဟိဟိကိုမြင်းနေတယ်ဒါဂုံယူစရာတစ်ချက်နော်ဆိုင်ပေးလို့ရတယ်ဆေးရုံပေးလို့ရတယ်ဆေးရုံကမွတ်စလင်ပိုင်တော့မဟုတ်အစိုးရပိုင်ဟာအများပြည်သူနဲ့ပိုင်နေပေါ့ဗျာနော်ဆေးရုံတို့ကျောင်းတို့အဲ့ဓာတွေကိုတေတန်းစာအားဖြင့်ဖွဲ့ပေးပိုင်ကိုရှိသူတို့ဖွဲ့စည်းသည်ဘာသာရေး faith based အဖွဲ့အစည်းတွေမဖြစ်ရဘူးဘာသာရေးကိုအခြေခံတဲ့အဖွဲ့အစည်းတွေမဖြစ်ရဘူးဘာသာရေးကိုအခြေခံမယ်ဆိုရင်တော့ဖြစ်ဒါစဉ်းစားစရာရှိလာတယ်နော်ဆိုတော့ဒါပေမဲ့ဒီလိုပေးမယ်ဆိုရင်တော့ပြတစ်ချက်သတိထားမယ်အချက်ကကွယ်လွန်ချိန်မှာတည်တန်းစာအဖြစ်အမွေရမယ်ပုံကိုဥပမာဗျာတည်တန်းစာနဲ့ရေးခဲ့တည်တန်းစာရေးခဲ့တကယ်လို့အဲ့တည်တန်းစာကပထမပိုင်းမှာကျွန်တော်ပြောခဲ့တဲ့အပိုင်းမှာတည်တန်းစာသည်တည်တန်းစာရှင်ရေးသားသူအမွေပေးသူကွယ်လွန်သိဆုံးသွားမှလည်းသူကတက်ဝင်တယ်တက်ဝင်เนาะအသက်ဝင်လာ
ဆိုတဲ့အတွက်ကြောင့်အဲ့ဒီအသက်ဝင်လာတဲ့အချိန်မှာတေတန်းစာအဖြစ်အမွေကွေးခံရသူကကွယ်လွန်သွားပြီဆိုရင်အဲ့ဒီတေတန်းစာပြတ်တယ်ပြတ်သွားတယ်သူ့အမွေပုံနဲ့ထည့်ရင်ထည့်နောက်သာသမီဆိုင်ရာအော်လတ်ဝစီရတဲ့မှာထည့်ထည့်အဲ့ဒီဘက်တည်းပြောင်းသွားလိမ့်မယ်ဒီတိုင်းပဲဆုံးမပြောတဲ့အသင်းဖွဲ့တွေပြေးမယ်ဒါမှမဟုတ်ဆေးရုံတွေပြေးမယ်များသောပြည်အသင်းဖွဲ့တွေပြေးမယ်ဆိုရင်ဒီအသင်းဖွဲ့ဒီကိုပြေးလိုက်တဲ့အသင်းဖွဲ့ဒီအဲ့ဒီတေတန်းစာအရာတေတန်းစာစင်ဆုံးလို့ဒီတေတန်းစာကိုအသက်ဝင်လာပြီဆိုရင်အဲ့ဒီအသင်းဖွဲ့တွေရှိဖို့တော့လိုအပ်တယ်မရှိတော့ဘူးပြက်ပြဲသွားပြီဆိုရင်တော့ဖြင့်အဲ့ဒါအဲ့တေတန်းစာပြတ်တယ်အဲ့ဒါလေးကျွန်တော်တို့သဘောပေါက်ထားဖို့လိုအပ်တယ်အဲ့ဒါလေးကဘဒူတွေကအဲ့ဒါလေးသဘောပေါက်ထားမယ်လိုတဲ့အပိုင်းနောက်တစ်ပိုင်းမှကျွန်တော်ပြောမယ်ဒီရနော်ဆိုတဲ့အခါကျတော့နော်ဥပမာတစ်ခုလေးကျွန်တော်ကပြောပြမယ်ဥနီရနေပြီးတော့မပြောင်းနင်းပါယောက်ျားလေးမွေးရင်တေတန်းစာရဲ့ဆယ်ရကိန်းလုံးတေတန်းစာပြည့်ဆယ်ကိန်းလုံးယူစေလို့ပြောမယ်အကယ်၍မမြသည်အဲ့ဒီအချိန်မှာခလေးမမွေးဘူးဆိုရင်ပါယောက်ျားလေးမမွေးတော့ဘူးတမီးပဲမွေးမယ်ဆိုရင်အဲ့တေတန်းစာပြတ်တယ်ခွေလုံးတဲ့အချိန်မှာဒီတေတန်းစာပြတ်ပြဲသွားတယ်နော်အဲ့ဒါကြောင့်ပညာရှင်တွေက Islamic ပညာရှင်တွေ Islam ဥပဒေဆိုင်ရာပြန်ရှင်တွေကနော်မတေချာမရေရာတဲ့အရေးကိစ္စတရားပေါ်မှာတေတန်းစာရေးသားခြင်းတည်းတဲ့ခိုင်လုံသောတေတန်းစာတရားဖြစ်ရေးမှာအတားအဆီးတွေအများကြီးရှိပါတယ်အဲ့တော့တေတန်းစာရေးမယ်ဆိုရင်ကျွန်တော်တို့ခိုင်ခိုင်လုံလုံရှိတဲ့အနေအထားကိုပဲရေးတာကပိုကောင်းတယ်လို့သင်ပြရင်လည်းနော်ကျွန်တော်တို့ဒါတေတန်းစာအဖြစ်ဘယ်သူတွေအမွေရနိုင်တယ်လဲဆိုတဲ့အပိုင်းကိုဒီမှာကျွန်တော်เนาะအဆုံးသတ်အဲ့တော့နောက်တစ်ချက်ဒီမှာပတ်ထားဖို့လိုတဲ့အချက်ကမလူတယောက်ပါတေတန်းစာကျွန်တော်တစ်ဆောင်ရေးမယ်ဆိုပါစို့ကျွန်တော်ပဲဆိုပါစို့ပထမတစ်ဆောင်ရေးမယ်အဲ့အချောင်းချောင်းချောင်းနောက်တစ်ဆောင်နောက်ထပ်ရေးလိုက်ဒီနဲ့တပြိုင်နဲ့ဒိတ်ချိမယ်အဲ့လိုရေးလာမယ်ဆိုရင်ဒုတိယရေးတဲ့တေတန်းစာဒီအတိဖြစ်ပြီးတော့ပထမရေးတဲ့တေတန်းစာဒီအလိုတယောက်ပြက်ပြဲတိကျချက်ပါပြီဆိုတဲ့အထောက်ထားပြောစရာမလိုဘူးတရားသွားမယ်ဆိုရင်တေတန်းစာနှစ်ဆောင်ဟာတစ်ဖက်ကလည်းဒီမှာရှိပါတယ်တယောက်ကလည်းတေတန်းစာဆောင်နောက်တစ်ဆောင်တက်လာလို့ရှိရင်ဆုံးဖြတ်ပေးရမှာကနော်ပထမရေးခဲ့တဲ့ဒိတ်နဲ့ရေးခဲ့တဲ့တေတန်းစာဒီတေတန်းစာရှင်ကမွဲ့ဟမှားချခြင်းမရှိတော့လဲအဲ့ဒီတေတန်းစာဒီပြက်ပြဲဒုတိယတေတန်းစာဒီအတိဖြစ်တတိယရေးဦးမှာဒုတိယပြက်အဲ့တော့တေတန်းစာရှင်တယောက်က तू မသိမချင်းကိုစိတ်တော့ကူရေးနိုင်တယ်တေတန်းစာအဲ့ဒီခါမှာကျွန်တော်တို့ကနောက်ဆုံးတေတန်းစာကိုပဲအတည်ပြုရလိမ့်မယ်နောက်ဆုံးဒိတ်နဲ့ရှိတဲ့တေတန်းစာကိုပဲကျွန်တော်တို့ကစီပြုပေးရမယ်အဲ့ဒီချက်လည်းရှိအဲ့ဒါကြောင့်အကြောင်းအကျောင်းကြောင့်ကိုယ့်လက်ထက်မှာကိုယ့်နောက်မှာတေတန်းစာတစ်စောင်ရေးထားလို့ရှိမယ်ဆိုရင်ကိုယ်ရှုံးပြီလားမှတ်တော့အဲ့ဒါလေးလည်းကျွန်တော်တို့သဘောပေါက်ဖို့လိုတယ်နော်အဲ့တော့နောက်တစ်ပိုင်းကကျွန်တော်တို့အပိုင်းလေးပေါ့ဗျာတေတန်းစာတစ်စောင်မှာပါရှိရမယ့်အချက်လက်တွေအပိုင်းလေးတေတန်းစာကိုအတည်ပြုသူလို့ကျွန်တော်တို့ကဥပဒေစကားအရနော် executor နော်တေတန်းစာအတည်ပြုလို့နော်အဲ့တော့ကျမ်းစာများကုရ်အန်ကဘယ်လိုပြောထားသလဲတေတန်းစာအတည်ပြုနေအမှန်တကယ်မှာတေတန်းစာအတည်ပြုသူလို့ပြောလိုက်တာကအရစကားနဲ့ပြောတတ်သိအစ္စလာမ်ကဒါဆူရာနမ2အာရမ282မှာစာချုပ်စာတန်းကိုဘယ်လိုရေးရမလဲဘယ်လိုတက်သေးထားမလဲဆိုတော့ပြဋ္ဌာန်းပြီးဖြစ်တဲ့အတွက်ကြောင့်ဤအရာဒီလဲစာချုပ်စာတန်းကဲ့သို့အကျုံးဝင်တဲ့အတွက်ကြောင့်တက်သေးရှိရတယ်ပြေတန်းစာကြီးတယ်အဲ့တက်သေးထားရှိခြင်းကိုအဲ့ဒီတက်သေးကိုကျွန်တော်တို့က executor ဟုတ်လားတေတန်းစာကိုအတီးပြုတ်ပေးသူလို့ဥပဒေစကားမှာခေါ်မယ်အရက်စကားတော့တက်သေးပေါ့ဗျာတေတန်းစာရေးတဲ့ခါမှာတက်သေးပါရမယ်တတ်တည်မပါတော့တေတန်းစာများသည်เนาะတေတန်းစာအဖြစ်မြောက်ဖို့ရံမှာအနောက်ရှေ့အတားစီတွေရှိတောင်းပြီကုရ်အန်ကဘာပြောထားသလဲကျွန်တော်တို့အဲ့ဒါလေ့လာကြည့်ရအောင်ဆူရာနံပါတ်5အာယနံပါတ်106မှာတေတန်းစာရေးတဲ့ခါမှာဘယ်လိုတတ်တည်ထားအောင်လဲဆိုတော့ပြတ်ထားတယ်ယာအယ်ယူအလ္လာဒီနာအာမနူရှဟာဒတ်ဘိုင်နာကုမ်အီဒါဟဒရာဟဒကုမ်အလ်မောတ်حين الوصية اثنان ذوى عدل منكم أو آخر
من غيركم إن أنتم ضربتم في الأرض فأصابتكم مصيبة الموت تي أتي بيغا أو إيمان تغوين يونجي دو أباون دو قرآن مالي بيورا تي تيانا شو سيما إيمان تغوين يونجي دو أباون دو منو زي تيرا جنو نيكو نيتان باي ما جنو يوبا دور قرآن ما ني تيانا شو سيما او ایمان تا وین یوں چیدو اپاؤنو تینو زیو حلا تی میں تیجین دیا میاو لاغین ما منو دی تینہ ساگو یہ جا ایرا منو دے حق دے حقن علی المتقین تقوی شنو اٹوے حق دے مانزو میں ایرا ایرا بلو پیرا او تی ایمان تا وین یوں چیدو اپاؤنو تینو جاوے تا او دیاو تا تیجین دیا یو شید آمی پیوے Was it Madan de Zongo? No, so me so ye. Then, oh, Yongji do mea, anema. Other lodonare, tea mea tadu, pogo, na ugo, te rasa, te pudu, tati pit, hashi jayabi. But mincom look your other epitome, mincom, Yongji do, to a piano. That way, Yongji do, Muslim mobia, Muslim moment at Nayako, tea mea damnish, the Nayako tabare. A cave tenurilan. ခီးလန်းခုလနိုင်ရင်းတို့ရောအရေးကိစ္စကျုံလာမှုအပေါ်လိုအပ်ချက်တရားနေဖြစ်အခြားဘာသာဝင်အုပ်လေတေနန်းစာအတိပြုလူဖြစ်ထရှိနိုင်ပြီဒီတဘောကနေရာတစ်ခုလန်းခုလမှာဖြစ်လာတယ်တရားတစ်ခုကိုရောက်လာမယ်မွတ်စလင်ကလည်းရှာမရဘူးเนาะဒါဆိုဥပမာဘယ်လောက်တော့ပြောလဲဆိုတော့မွတ်စလင်ကတော့ရှိပါတယ်အဲ့ဒီကောင်ကရဲ့မူးနေတဲ့ကောင်ဆိုရင်ဟာခေါမကဖျားလူကြီးဆိုပါစို့အခြားဘာသာအခြားဘာသာဝင်တဲ့ကဗုဒ္ဓဘာသာပဲဖြစ်ဖြစ်ဟိန္ဒူပဲဖြစ်ဖြစ်ခရစ်ယာန်ပဲဖြစ်ဖြစ်အဲ့ဒီနှစ်ယောက်ကိုတဲ့တက်တည်ထားပါဘုစလင်ကရှိမူးနေထားလို့ပြအောင်နော်လူလိန်ဆိုရင်ထားလို့ပြတော့တခြားဘာသာကသူတော်ကောင်းရှိရှာပြီးထက်ပါတဲ့မွတ်စလင်မရဘူးဆိုရင်အဲ့တော့ကျွန်တော်များကုရ်အန်ရဲ့ဒီနော်တမချက်အဲ့တော့ဒီအရေးတရားဆိုတေရန်စာအတိပြုသူကတနည်းအားဖြင့်တက်တည်ထားရှိရမယ်နော် အဲ့တော့တေရန်စာအတိပြုသူဟာမွတ်စလင်နှုတ်ဦးဖြစ်ရမယ်တကယ်လို့မရဘူးဆိုရင်လည်းခက်ခဲတဲ့သူတို့ရှိရင်ဗုဒ္ဓဘာသာဝင်ဟိန္ဒူခရစ်ယာန်ဘာသာဝင်ဓမ္မမဟုတ်မိတိဘာသာဝင်ဓမ္မမဟုတ်လို့ရှိရင်လည်း free thinker atheist ဘယ်ဘာသာမှမရှိတဲ့လူတွေကရှိတာ哦เนาะအဲ့လူတွေဖြစ်ဖြစ်အဲထားနိုင်ကြအောင်ကုရ်အန်နေပြောထားတယ်အဲ့တော့တေရန်စာရှင်ကွယ်လွန်သွားတာ ਨੇ တပြိုင်နဲ့တေရန်စာအဖြစ
န့်အပ်ထားတဲ့တေရန်စာအတီးပြုသူ executor လို့ခေါ်တဲ့เนาะသူရဲ့စီမံခောက်ခွဲမှုအောက်ကိုရောက်ရှိသွားတယ်ပြန်ပြောရမယ်ဆိုရင်ကျွန်တော်ကရေးလိုက်ပြီကောင်းပြီတေရန်စာရေးလိုက်ပြီအဲ့မှာတက်တေယူလဲကျွန်တော်ထည့်တယ်တက်တေဘသူဘသူပေါ့အစောဆုံးကကျွန်တော်ပြောတဲ့အတိုင်းဒီဟာဒီတေရန်စာကိုမာတက်တေဘသူနဲ့ဘသူပါလူနှစ်ယောက်ထားလိုက်ဟုတ်မှာမမနဲ့ရကော့ကျွန်တော်ထားလိုက်ကျွန်တော်ကွယ်လွန်သွားဒီနှစ်တပြိုင်နဲ့ဒီတေတန်းစာကအသက်ဝင်လာပြီဖြစ်တဲ့တကြအဲ့ဒီတေတန်းစာအားဖြင့်ပေးလိုက်တဲ့ပစ္စည်းတွေအကျိုးခံစားခွင့်တွေကဘဒုရဲ့စီမံခန့်ခွဲမှုအောက်ရောက်သွားတယ်လို့ဆိုတော့ဟိုတက်တဲ့မြောက်ရဲ့စီမံခန့်ခွဲမှုအောက်ရောက်သွားပြီအဲ့ဒါအရေးကြီးတယ်မိသားစုကတော့ဝင်ဆွတ်ဖက်လို့မရဘူးဘဒုမှဝင်ဆွတ်ဖက်လို့မရအောင်နော်အဲ့ဒါအရေးကြီးတယ်ဟာမင်းတို့ကဘာဖြစ်တဲ့သားသမီးဝင်ဆွတ်ဖက်လို့မရဘူးကျွန်တော်ဘာနဲ့သူလဲဆိုရှင်းနေခေါ်အပ်တယ်လို့ပြောရှင်းနေကိုကျွန်တော်တို့ဟာလာမသိခင်မှာရှင်းနေနဲ့ရေးလိုက်တဲ့ဟာကရှင်းနေရအောင်ထွေးမှုအောက်ထဲရောက်သွားတယ်အဲ့ဒီမှာတော့ခုနောက်ပိုင်းတော့ရှင်းနေဒီများပြီဥပဒေနားလဲတော့တုံးညတယ်ရှင်းနေတို့ပလီမတော်လီတို့အစတည်းဖြစ်တုံးညအဲ့သူတို့ခံဝင်မှုအောက်ရောက်သွားတယ်ကျွန်တော်တော့ဝင်ဆွဲလို့မရတော့ဘူးအဲ့ဒီအပိုင်းကနော်ဘယ်အပိုင်းလဲဒီဝဆက်မှာရေးထားတဲ့ပစ္စည်းအတိုင်းတာလားအဲ့ဒီအောက်ကိုရောက်ရှိသွားတယ်အဲ့တော့တေရန်စာအတီးပြုတ်သူကလည်းအဲ့ဒီအချိန်မှာဘာလုပ်ပေးရမလဲဆိုတော့အဲ့ဒီမှာတေရန်စာမှာရေးသားထားတဲ့စီကံအချက်လက်များနဲ့အညီအဲ့ဒီတေရန်စာအဖြစ်အမွေရသူတွေကိုတိတိကျကျမှန်မှန်ကန်ကန်တွဲပြောင်းပေးအားရလို့အဲ့တော့အချက်၄ချက်နော်တေရန်စာတစ်စောင်ကိုကျွန်တော်တတ်မှတ်မယ်ဆိုရင်ဒီအချက်၄ချက်ရှိတယ်ဆိုတာဟုတ်ကျွန်တော်တင်ပြပြီးဖြစ်တယ်ကဲအရေးကြီးတဲ့အပိုင်းတေရန်စာကိုတဲ့မေကွန်တေရန်စာကိုတေရန်စာရှိရကွယ်လွန်သွားပြီသူကွယ်လွန်သွားပြီတဲ့နောက်တေရန်စာတစားကိုအပြောင်းလဲလုပ်နိုင်ပါသလား
ဆုံးသောတည်တန်းစာကိုအတိပြုတဲ့ executor ကတော့၎င်းတဦးတယောက်ကတော့၎င်းပြောင်းလဲလို့ရပါသလားတည်တန်းစာပါအချက်လက်တွေကိုမူရင်းတည်တန်းစာရှင်ဆန္ဒနဲ့မညီဘဲနဲ့အပြောင်းလဲလုပ်လို့ရသလားနော်အဲ့တော့ဒီမှာကျွန်တော်အရက်လဲကျွန်တော်ပြောမယ်အဲ့ဒီကနေပတ်သက်ပြီးအဲ့တော့ဒီနေရာမှာကျွန်တော်တို့ရေးသားထားတဲ့တည်တန်းစာတစ်စောင်ကိုပြောင်းလဲလို့ရပါသလားဆိုတဲ့နေရာမှာအပြောင်းအပိုင်းနှစ်ပိုင်းကျွန်တော်တို့ဖွဲ့ကြလေ့လာတပိုင်းက testator လို့ပြောတဲ့တည်တန်းစာရှင်တည်တန်းစာရှင်အပိုင်းကကြည့်မယ်ဆိုရင်တည်တန်းစာတစ်စောင်ကကွယ်လွန်ပြီးမှသူကွယ်လွန်ပြီးမှသက်ဝင်မှဖြစ်တဲ့အတွက်ကြောင့်သူမကွယ်လွန်အချိန်မှာဆောစောကျွန်တော်ပြောတဲ့အတိုင်းအတိမဖြစ်သေးဘူးအဲ့ဒါကြောင့်သူ့အနေနဲ့မိမိရဲ့သေတန်းစာကိုမိမိကြိုက်တယ်လို့ပြောလို့ရတယ်ဆိုတော့ကျွန်တော်ပြောလို့အချိန်ငင်းရေးလို့ရတယ်ပထမရေးတဲ့ဟာဒုတိယရေးတဲ့ဟာပထမရေးတဲ့ဟာပြတ်သွားမှာပဲတတိယရေးရင်ပထမဒုတိယအကုန်ပြတ်မှာပဲသူ့ဘက်ကပြောလို့ရသူမသေးသေးခင်ညကာလာပတ်လို့နော်ဥပမာဦးနီကနေပြီးတော့မောင်ဖြူကိုသေတန်းစာတစ်စောင်ပေးလိုက်ဒါမောင်ဖြူကဦးနီပြဿနာရှာတယ်လို့ပြောဖြစ်လာတယ်ဦးနီမကြိုက်တယ်လို့ပြောပြပြအဲ့ဒီမှာ तू ပြောင်းပလိုက်ရတယ်တဘောဗျာမောင်ဖြူကဟာလား तू မကြိုက်တဲ့ဦးနီမကြိုက်တဲ့ဟလာအလောက်ကိုလှုပ်မယ်ဦးနီမကြိုက်တဲ့ဟလာအမျိုးသမီးပြောင်းနေယူလိုက်မယ်မဆိုပါစို့ဗျာမွတ်စလင်ပြောက်ကဟလာချာဗုဒ္ဓဖာအမျိုးသမီးပြောင်းနေဘာသာမသူရဲ့ပြောင်းနေယူလိုက်မယ်တော့မကြိုက်ဘူးဖြတ်လို့ရတယ်သူဖြတ်လို့ရတယ်နော်ဖြတ်လို့ရတယ်ချင်းချင်းဖြတ်လို့ရတယ်အဲ့တော့နောက်တစ်ခါကျွန်တော်တို့တချို့အပိုင်းတွေမှာရှိတယ်ဗျာတင်းနှစာရေးပေးလိုက်ပြီလူတယောက်အတွက်ထားမတော့မောင်ဖြူမောင်နီနဲ့ပဲဗျမောင်ဖြူကနေဥဖြူကနေမှာမောင်နီအတွက်တင်းနှစာတော့ရေးပေးလိုက်ဆိုတဲ့အခါမှာဘာဖြစ်လဲဆိုတော့ဒီသေတန်းစာကဘယ်အချိန်မှာတက်ဝင်မလဲဒီဥဖြူသိမ်မှတက်ဝင်မယ်ဆိုတော့ကမောင်နီကပါလို့ဥဖြူမြ мян သိအောင်အောက်ကြံတာတွေရှိတယ်နော်အဲ့ပြဿနာလေးဒါအမှုတွေရှိတယ်အဲ့ဒီခါမျိုးမှာကြာရင်ဒီဥဖြူကနေပြီးတော့အဲ့သေတန်းစာဖြတ်သိမ်းလိုက်ပြီးရတယ်ဖြတ်ပြီးနောက်တစ်ဆောင်ထပ်ရေးလို့ရတယ်အဲ့ဒီတဘောလေးနော်ဆိုတော့ကကြာတော့ကောင်းပြီသေတန်းစာကိုဖြတ်ခွင့်မရှိဘူးဆိုတော့ကုရ်အာန်အာယတ်ဆူရာနံပါတ်2အာယတ်နံပါတ်180နဲ့တက်မှာفَمَن بَدَّلَهُ بَعْدَمَا سَمِعَهُ فَإِنَّمَا اسْمُهُ عَلَى الَّذِينَ يُبَدِّلُونَهُ إِنَّ اللَّهَ سَمِيعٌ عَلِيمٌ ဒါပေမဲ့အချင်းတူတူဒီမှာကြားချက်သေတန်းစာတရားကိုကျမ်းလာပြီးနောက်ရင်းမှာကြားချက်သေတန်းစာအားပြောင်းလဲခဲ့ပါမူရင်းကဲသို့ပြောင်းလဲအစားထုတ်မှုကြောင့်ရင်းသူတို့သည်ကိုရီကိုသွေးပြက်ပြားသူဒုစရိုက်သမားများသာispon လို့တောင်းတာဒီမှာအားပြီးမှာပြည်တံမှာအများရှိတယ် ispon ဆိုတဲ့ပြည်တံကိုကြီးကိုသေးပြက်ပြားစေတယ်ပြည်တံဆို ispon နဲ့တောင်းတယ်နော်ကိုကြီးကိုသေးပြက်ပြားတယ်ဒုစရိုက်တမားတွေအဘဒုအပိုင်းကိုပြောတာလဲဆိုတော့တည်နှန်းစာရှင်ပြောတာမဟုတ်ဘဲနဲ့ executor ကိုပြောတာကွယ်လွန်သွားပြီးတော့မှဒီလိုကွယ်လွန်သွားပြီးမှသူရေးခဲ့တဲ့အချက်လက်တွေကိုကျွန်တော်တို့ဒီတည်နှန်းစာအတီးပြုတ်ဒီကတော့၎င်းတခြားအစုအဖွဲ့ကတော့၎င်းလာပြီးပြောင်းလဲပြင်ဆင်မယ်ဆိုရင်တော့ဖြင့်အဲ့ဒါလိုပြောင်းလဲပြင်ဆင်ခြင်းကိုကျမ်းတော်များကုရ်အာန်ကအစ္စလာမ်ကလက်မခံပါနော်ကောင်းပြီဒါဆိုရင်စဉ်းစားစရာရှိတယ်ဗျကုရ်အာန်ပြပြီနော်ဟာတည်တန်းစာကိုပြောင်းလဲလို့မရဘူးဆိုတော့မင်းကတခုမေးရအောင်ဗျာကျွန်တော်တည်တန်းစာရေးခဲ့တဲ့သူသည်လူနော်တည်တန်းစာရေးတဲ့လူကလူတည်တန်းစာကိုပြင်ဆင်ခွင့်မရှိရင်တည်တန်းစာသည်ကောင်းကင်ကြကြံမဟုတ်ပါဟုတ်လားကုရ်အာန်မှာရှိတဲ့အာယတ်တခုပြင်ဆင်လို့ရလားတည်တန်းစာကြီးကိုရီးယားကုရ်အာန်ရဲ့ level လားသေးနှစာရှင်ကဘလောက်ထိသူ့ဘက်ကခိုင်သူ bias ဖြစ်နိုင်တယ်နော်ဟုတ်မှာဗျာငါသားသမီးတွေငါမချေနောက်ကွာသေနှစာရေးမယ်ငါရတာအလုံးဖုန်းကြီးကြောင့်ပေးလိုက်ကွာကျွန်တော်ပြင်လို့မရဘူးလားကျမ်းတော်များကုရ်အန်ဒီအမြဲတမ်းမျှတကျမ်းတော်များကုရ်အန်ဒီအဆုံးစုံကိုလည်းပြတယ်အစကိုလည်းပြတယ်အဲ့ဒီအစနဲ့အဆုံးစုံကြားမှာလူတွေစဉ်းစားနိုင်အောင်ချပေးကောင်းပြီဒါဆိုတော့မိကုန်းတခုတေတန်းစာကိုဘယ်လိုခြေနေမြို့ဟာပြင်ဆင်ပြောင်းလဲခွင့်ရှိသည်ဒီမှာနားမရှုပ်မိဖို့အရေးကြီးတယ်ပထမအရေးကတေတန်းစာသည်လုံးဝပြင်ဆင်ခွင့်မရှိဘူးဘယ်လိုတေတန်းစာမျိုးလဲစရာတာဒီမှာလူချင်းမျိုးစဉ်းစားကြရအောင်ကောင်းပြီတေတန်းစာကဒါဆိုရင်ပြင်ဆင်ပြောင်းလဲခွင့်မရှိဘူးလားဆိုရင်
ပြင်ဆင်ပြောင်းလဲခွင့်ရှိပါတယ်ဆိုတော့နောက်အဲ့ဒါကပြန်ပြတယ်အဲ့ဒါကိုတချို့ကမင်းတို့ကုရ်အာန်ကကွဲနေတဲ့အခြားပါတာတွေပါမွတ်စလင်တွေကမပြောပါဘူးမွတ်စလင်တွေကတော့ကုရ်အာန်ဖတ်ဖို့တော့အနိုင်နိုင်ပြနော်ဆိုတော့ဒီဟာကိုမသိဘူးခြားပါတာကကျွန်တော်တို့ဖတ်တာမို့သူတို့ဖတ်တာကကျွန်တော်တို့ပြဿနာရှာဖို့ဖတ်တော့နဲ့နဲ့နင်းနေနှိုက်ချုပ်နဲ့နှိုက်ချုပ်ချုပ်သူတို့စဉ်းစားတာကျွန်တော်ဆိုအများကြီးဟလာ Facebook မှာရင်ဆိုင်ရတဲ့အဲ့ပြဿနာတွေမွတ်စလင်စီက complain မတက်ဘူးမွတ်စလင်ပိုင်ဘာကတရားရပါတော်ပြီတာဟိုဘက်ကလူတွေကဖတ်တာတခါလေအနှစ်သာရနဲ့ဖတ်တာဖတ်တော့သူတို့ခါလေးတော့ဘဝမပေါက်တာရှိရင်အဲ့အချက်ကိုယူမင်းတို့ကုရ်အာန်ကရှေ့နဲ့နောက်နဲ့လွဲနေဆိုပြီးပြောတာဒီမှာအရင်ကခုကတ်ပြီးလွဲနေဆိုတဲ့ဘဝမျိုးပြောတာတောင်းပြီးပြင်ဆင်ခွင့်မရှိဘူးလားလို့မေးလာခဲ့မယ်ဆိုရင်ဟဲ့လားကျွန်တော်ကုရ်အာန်ရဲ့နှစ်182ကိုဆက်ပြောမယ်စာ181ဟုတ်182فَمَنْ خَافَ مِنْ مُوسٍ جَنَفًا أَوْ إِثْمًا فَأَصْلِحْ بَيْنَهُمْ فَلَا إِثْمَ عَلَيْهِ إِنَّ اللَّهَ غَفُورٌ رَحِيمٌ တိတ်ပဲလေးကြည့်အောင်တို့ဖြစ်ရာတေရန်စာရှင်ဤတစုံတရာသောမိမှချွတ်ယွင်းမှုကြောင့်သို့မဟုတ်မဖြစ်သင့်မဖြစ်ထိုက်တီကိုရည်ရွယ်ချက်တရက်ဖြစ်မှားယွင်းစွာဆောင်ရွက်မှုခဲ့မှုကြောင့်တေရန်စာတစောင်းသည်စိုးရိမ်တော့ကဖြစ်ပွေရာအချိန်ဤတရက်စီတို့ရောက်ရှိလာပြီဆိုပါကတေရန်စာအတီပြုသူအနေဖြင့်အမွေဆိုင်တို့အကြာစစ်စပ်ညှိနှိုင်းတင့်မြတ်စေလိုခဲ့ပါမူယင်းတို့ဆောင်ရွက်ချက်မှာအပြစ်ဆိုပွေရာမရှိပေဆရာဆောင်းကျွန်တော်ပြောသလိုတေတန်းစာရေးတဲ့လူကလူပြပဲလိုက်မှုရှိကောင်းရှိမှာပဲဆရာကကျတော့ तू ကတစ်ဖက်သက်ရေးလိုက်တယ်ကြုံမှုတယ်အဲ့ဒါကျွန်တော်ဆရာဥတ္တရာတင်ရှိတယ်ကောင်အတဏျာပါဆရာဥတ္တရာကျွန်တော်ခေါ်လာအဲ့ဒါကွာတေတန်းစာရေးဖို့ तू ကသာပြီးတယ်မချင်နှပ်ပြီးအပြင်ပေးဖို့လုံနေအဲ့ဒါကြည့်နိုင်ရတာဘိုးကြီးအသက်ကြီးကြီးဟုံးနဲ့အဲ့ဒါမလုံနဲ့အဲ့လိုလုံလို့မရဘူးအဲ့လိုလုံရင်တော့ကျွန်တော်တို့ကတေတန်းစာမှာ executor ဖြစ်တေတန်းစာအတည်ပြုလို့မလုံပေးနိုင်ဘူးစောစီညှိနိုင်လိုက်တယ်ပေါ့ဗျာအဲ့လိုလေဆောစီညီနိုင်ကြရတယ်တေရန်စာအတိပြုသူကြီးအဲ့တော့တေရန်စာအတိပြုလူတွေဘက်မှာလဲဒီလိုသိထားမယ်ဆိုအဲ့ဒီကလေးကတေရန်စာရေးကလေးကညှိနှိုင်းဆောင်ရွက်ကျွန်တော်မပါဘူးဗျာအဲ့လိုတစ်ဖက်သက်ရေးမယ်ဆိုတော့ပြောခွင့်ရှိတယ်အဲ့ဒါလေလိုအပ်တယ်နော်အဲ့တော့ဒီအာယတ်ကြဆိုရင်တစ်ဖက်သက်ရေးလိုက်တဲ့အခါမှာသားသမီးတွေကငတ်ပြတ်နေတယ်ဒုက္ခတွေရောက်နေတယ်ပေးလိုက်တာကဘယ်လိုလဲတခြားကိုဆိုတဲ့အခါကျတော့ပြဿနာတက်တယ်အဲ့ဒါဆိုရင်အဲ့ဒါကိုကုရ်အာန်ကဘာပြောလဲقاف من موسى جنفن تيران سا ဖြစ်အမွေရသူချင်းမှာ جنفن အောက် اسمن ပြဿနာတက်တော့မယ်ပြဿနာတက်တော့မယ်အဲ့ဒါမျိုးဆိုရင်နဲ့ فاصلها ဆိုတာ reconciliation ပြန်ပြီးညှိနှိုင်းဆောင်ရွက်ဘယ်သူကလုပ်ပေးရမှာလဲချားပေးလို့မရအောင်เนาะဆိုတော့ executor တိရန်စာအတီးစုကအဲ့ကြားထဲမှာခေါ်ပြီးတော့ကဲလာကြတို့ညှိနှိုင်းကြရအောင်ဒီနေ့ဆောင်ရွက်ခွင့်ရှိတယ်ဒီမှာအမွေဆန်အားလုံးခေါ်ပဲဟိုလူထားဒီလူထားလို့မရဘူးအားလုံးခေါ်ပြီးတော့ပြေလေရပြေလေကြောင်းအားလုံးတဘောတူတဲ့အနေထားတစ်ခုကိုညှိနှိုင်းဆောင်ရွက်ပေးခြင်းဒီသင်တို့အပေါ်ပဲဖလာဂျွနာဟာအလိုက်မင်းတို့စီမှာအပေါ်မှာပြင့်ရှိအဲ့ဒီပေါ်မှာကျွန်တော်ချင့်ချင်တေရန်ကပြောင်းလဲလို့မရဘူးတို့ရလည်းဒီတေရန်စာသည်ဟဲ့လားကို community ချမ်းမှာကိုလူအဖွဲ့စီမိသားစုချမ်းမှာပြဿနာတစုံတရာဖြစ်လာတယ်ဆိုတာခိုင်လုံမှခိုင်လုံလာပြီဆိုရင်တော့ဒီတေတန်းစာကိုကျွန်တော်တို့ဒီတေတန်းစာအတိပြုတွေကဒီဟာတေတန်းစာအဖြစ်အမွေရသူတွေချားထဲမှာညှိနှိုင်းပြီးကျွန်တော်တို့ဆောင်ရွက်လို့ရအဲ့တော့ဆုံးသွားကျွန်တော်ပြောသလိုเนาะယေရုကလူသားတယောက်ဖြစ်တဲ့အတွက်ကြောင့်သူစီမှာမိမားနိုင်တယ်စိတ်ခံစားမှုတွေရှိနိုင်တယ်ပဲလိုက်မှုတွေရှိနိုင်တယ်စိတ်ဆိုးဒေါ်တာထွက်နိုင်တယ်ဒီအပေါ်မှာဟာလားအခြေခံပြီးရေးသားတဲ့တေတန်းစာကတရားမျှတဲ့တေတန်းစာဖြစ်ဖို့ဆိုတော့မလွယ်ဘူးနော်ဥပမာတေတန်းစာရှင်တူဦးကမိမိရဲ့သားသမီးများကိုမကျေနပ်တဲ့အတွက်ကြောင့်မိမိရဲ့ပိုင်ဆိုင်တဲ့အမွေအားလုံးကိုဗလီသလုံးလှူလိုက်ပါတယ်ဆိုတော့မရအဲ့ဒါမျိုးဆိုကြည့်နိုင်လို့ရတယ်တစ်ဖက်ကဟလာအကုန်လုံးပေးလိုက်တော့သူတို့မအဝေးမကြံမဝေးမကြံဒီသားသမီးတွေဘယ်လိုဖြစ်မလဲဒုက္ခရောက်ကုန်မှာပေါ့အဲ့ဒါမျိုးကိုသူက complete တက်လို့ရဘယ်သူတွေလဲတကယ်ကျွန်တော်အမွေပုံထဲမှာမကြံတော့ပါဘူးဒီလိုတော့ပေးလိုက်ရင်ပလီသလုံးပေးလိုက်မယ်ကျွန်တော်တို့မရှိရှိတယ်တချို့သားသမီးမကြံတော့လို့ပလီပေးလိုက်တာတော့ကြီးတယ်အဲ့အဲ့ဒါမျိုးတွေဆိုပြန်ညှိနှိုင်းလို့ရတယ်တရားဥပဒေမှာလည်းဒါကိုခွင့်ပြုထားတယ်နော်အဲ့တော့
တစ်ခါလေးကျရင်ဖြစ်တတ်တာကသားသမီးတွေကြားမှာတစ်ဖက်ထဲကိုပေးပလိုက်တယ်ဟုတ်လားသားသမီးတွေကြားမှာကိုကြိုက်တဲ့တယောက်ထဲကိုပေးချပလိုက်တာတို့ဘာလို့ဆိုရင်ပြန်ညှိနှိုင်းရမယ်အပိုင်းရှိတယ်ဟုတ်ဆိုတော့နောက်တစ်ခုတေးရန်စာပေးတဲ့အခါမှာအဖြစ်အမွေပေးတဲ့အခါမှာအထူးသဖြင့်ဒီ executor တေးရန်စာအတည်ပြုတွေအရေးကြီးတယ်ဘာမေးရမလဲဆိုတော့အကျွေးဘယ်လောက်ရှိသလဲပေးရမယ်အကျွေးတော့မပေးဘဲနဲ့မဖော်ပြဘဲနဲ့တောက်ရေးချပလိုက်တယ်အကုန်လုံးဘ ᱹ ုပေးဆိုရင်ဘ ᱹ ုနစ်နာမယ်အကျွေးဟောဘက်ကသူ့စီကပတ်စံရမယ်လို့မနစ်နာဘူးလားအဲ့ဒါကိုကျွန်တော်တို့မေးရတယ်အကျွေးဘယ်လောက်ရှိပါသလဲအကျွေးတွေဖယ်ရတယ်အဲ့တကယ်လို့အကျွေးပေးတာရှိတော့မပေးဘဲနဲ့တဦးတယောက်ကိုအဲ့လိုပေးလိုက်ပဲဆိုရင်လေအဲ့ဒီသေတန်းစာပြုတ်ကပြုတ်ပြောင်းလဲနိုင်တယ်မမြတ်တော့ဘူးလေဒါအကျွေးရမရဘူးဇနီးကိုမဟာအကျွေးပေးရမှာရှိတာကိုမပေးဘဲနဲ့အဲမဟာအကြောင်းလဲတခါကျွန်တော်ပြောသက်ရေးကြည့်တယ်အဲ့မဟာကတတ်တော်ရေးကြည့်တယ်မဟာကိုခဏိဂျာပြပြောမယ်ဆိုရင်မဟာမကြီးပဲနဲ့အမျိုးသားတွေမဟာမကြီးပဲနဲ့ဇနီးတွေကိုတွလတ်ပေးပြီးတွအဲ့ဒိုတင်တွလတ်ပြတ်ပြီးကျွန်တော်ကိုင်တဲ့အမှုတွေမှာအကုန်လုံးမင်းမဟာချွေးမဆက်နိုင်ရင်ပွားရှင်းပြတ်ဆဲခြင်းကိုအတိမပြုတ်ပေးနိုင်ဘူးမဟာသည်အမျိုးသမီးရဲ့တည်ဝင်ရပိုင်ခွင့်ဒါမဲ့လုတ်ပေးနေကြတယ်အဲ့ဒါအမျိုးသမီးတွေနစ်နာတယ်နော်ဆိုတော့ဒါဆိုရင်စောစောတုန်းကဒီအပိုင်းမှာတော့ဒီတေရန်စာရှင်ရဲ့ balance မှုအပေါ်မှာမမျှတာတဲ့တေရန်စာတစောင်ဖြစ်လာမယ်ဆိုရင်တော့ခိုင်းလုံးထင်ရှားလာပြီဆိုရင်တော့ဒီ executor တွေကသူ့ကွယ်လွန်ပြီးတဲ့အခါမှာတက်ဆိုင်တဲ့လူတွေနဲ့တက်ဆိုင်တဲ့လူပဲเนาะညှိနှိုင်းပြီးဆောင်ရွက်လို့ရတယ်เนาะအဲ့တော့ဒီပုံမှာဒီနေ့အများပြောနေကြတဲ့လက်ရှိဥပဒေတေရန်စာဒီသုံးပုံပထမပိုင်းကျွန်တော်တွေကမပြောခဲ့ဘူးတချို့ကျွန်တော်မေးတယ်ဆရာကြီးကျွန်တော်တို့တေရန်စာကသုံးပုံတော်ပုံပဲအကျုံးဝင်တယ်လေဆရာပြောနေတာကသုံးပုံတော်ပုံကိစ္စမပါဘူးဟုတ်လားကျွန်တော်ပြောခဲ့တဲ့ကိစ္စမှာသုံးပုံတော်ပုံပေါ့တေရန်စာကိုအတိအကျလောက်အောင်ဒီမှာဘာဖြစ်လာလဲဆိုတဲ့အခါကျတော့အစ်ဂျမာလို့ပြောတဲ့ consensus ပညာရှင်အများစုရဲ့သဘောတူညီချက်တစ်ချက်ထွက်လာတယ်ကုရ်အန်က constitutionဒီ constitution ကျွန်တော်က law တွေ high law တွေ act တွေကိုကျွန်တော်ကလောက်အောင်ဆော constitution ကတော့အခြေခံတည်မြဲတယ်ကျွန်တော်တို့ရဲ့ law တွေ act တွေကအချိန်နဲ့အမျှကျွန်တော်ပြောင်းလဲနေပြီပြောင်းလဲကောင်းပြောင်းလဲနေတယ်ထားပါတော့အဲ့တော့ဘာဖြစ်လာလဲဆိုတဲ့အခါကျတော့ပညာရှင်လောကမှာဒါတွေကိုအဲ့လိုပြဿနာတွေသိရှင်းရတဲ့အခါကျတော့ဘာလုပ်လိုက်လဲဆိုတော့ပညာရှင်တွေကတတ်မှတ်လိုက်တယ်ဘာတတ်မှတ်လိုက်တေရန်စာကို3ပုံ2ပုံနဲ့ပုံမရရနော်လူတယောက်ကဥပမာ30ဘုံရှိတယ်တိုင်း30ရှိတယ်တိုင်း30လုံးကိုတယောက်တယောက်ကိုတေတန်းစာရေးလိုက်ဒါပေမဲ့လက်ရှိတည်ဆဲဥပဒေအရဆိုရင်ဒါ Islamic law တည်ဆဲဥပဒေအရဆိုရင်30တိုင်းပဲသူကတေတန်းစာပြင်မှုပဲနော်ကျ20ကိုဟိုဘက်အမွေပုံနဲ့ပြန်ထည့်ပေးရတယ်ဆိုတဲ့ပြဿနာတစ်ခုဒီနေ့တည်ဆဲဥပဒေမှာရှိအဲ့တည်ဆဲဥပဒေကပြဿနာကတရားရုံးသွားမယ်ဆိုရင်တော့အဲ့ဒါနဲ့ညှိကိုကြီးလိမ့်မယ်အဲ့တော့ကျွန်တော်ကြော်ဖြတ်လို့မရဘူး။လည်းလုံးဝတရားရုံးမှာမဟုတ်ဘူး။ကုရ်အာန်မှာဒီလိုရှိတယ်ဆိုတော့လည်းမရဘူး။ဘာဖြစ်လို့လဲဆိုတော့ဟိုဘက်ကဟာလားအောက်ချုပ်သူအစိုးရတရားသူကြီးဘာညာက "तू ကဒီကုရ်အာန်သိတာမဟုတ်ဘူး။ तू သိတာပါလေ။ဟိုမှာလောမှာရှိတာပဲ။ तू ကလောပဲ။ तू ကအကောင့်ထဲပေါ်ပေးရမှာဖြစ်တဲ့အတွက်ကြောင့်မင်းတို့အစ္စလာမ်ဥပဒေအရဆိုရင်တော့တေရန်စာအရာဟာလားဘလောက်ပဲရေးတဲ့အရာရဲ့တုံးနဲ့စားမယ်တပုံသာလင်ကြံဝင်ပြီးကြံသီးရအများကြီးအမွေပုံနဲ့ထည့်ပေးရမယ်။ဘာကြောင့်လဲ?အဲ့ဒီတေတန်းစာမှာမမျှတာမှုကြီးရေးလာတဲ့အတွက်ကြောင့်ဒီနေ့အဲ့လိုတတ်မှတ်တာလေ။အသုံးပုံဖြစ်လာတဲ့အကြောင်းသိပြီနော်။အဲဒါကြောင့်။ဒါပေမဲ့ဒီလိုသုံးပုံတပုံဆိုတဲ့အပိုင်းကလည်းအဲ့ဒါကြောင့်တတ်နိုင်ရင်တော့ဗျာခမတို့တေတန်းစာအရာတရားရုံးမရောက်တော့ကောင်းတယ်ဗျာ။ကိုယ်ချင်းညှိနိုင်တော့အားလုံးကိုရံကိုလက်ခံလေးလာတဲ့လူတွေကြားထဲမှာတော့ဒီပြဿနာရှင်းတယ်ဗျာ။တရားရုံးမရောက်ဒီပြဿနာမရောက်ဘူး။တရားဥပဒေကလို့ရောက်ခဲ့မယ်ဆိုတော့ဝန်တတ်တယ်ကျွန်တော်ပြီးသွားလိမ့်မယ်အဲ့တော့မကျေနပ်တဲ့လူကတော့တရားဥပဒေဆွတ်တင်ပါပဲသူကတော့ဒီဥပဒေနော်အဲ့တော့ကောင်းပြီဒီလိုပေးလာသုံးပုံလုံးဝန်တတ်ပေးလိုက်တာကဟုတ်ပါပြီကဲကောင်းပြီပြကျွန်တော်တေတန်းစာရေးမယ်တားနှစ်ယောက်တားတယောက်တမီးတယောက်နဲ့တားတယောက်အတွက်ကျွန်တော်တေတန်းစာရေးမယ်တားကို60ပေးမယ်တမီးကို40ပေးမယ်ညားလားညားတယ်ဒါပြဿနာမရှိ
ဒါပေမဲ့အဲ့ဒီအမှုကမကျေနပ်လို့တရားရုံးရောက်သွားရင်ဘာပဲရတော့မလဲသားဒီဝန်တက်ပဲရမယ်20ပဲရမယ်သမီးလည်းဝန်တက်ပဲရတော့မယ်သွားပြီးရတာနော်အဲ့ဒီအပိုင်းရှိတယ်ဆိုတဲ့အခါကျတော့သုံးပုံလုံးပုံကလည်းမင်းကထုတ်ဆရာတွေအများကြီးတော့ရှိတယ်ဆိုတော့ညာလေလက်ရှိတည်စေဥပဒေဖြစ်နေတဲ့ပုံမှာတော့လုံရကန်ရခက်နော်အဲ့ဒါကြောင့်တချို့ကလည်းပြောတယ်မင်းတို့ကွာတဲ့သုံးပုံလုံးတတ်မှတ်လိုက်တဲ့ဟလာအစ်ဂျမာအွမ်မတ်လို့ပြောတဲ့ဒီအစ်ဂျမာကွန်ဆန်ဆပ်စ်ကလည်းလူတွေပဲမဟုတ်ဘူးလားတဲ့မင်းတို့ကဘယ်လောက်မှန်နိုင်လဲလေဒီမိကုန်းတွေလဲကျွန်တော်တို့ဒီဥပဒေရေးဆိုင်ရာမှာဒီအစ်ချစ်ပြက်နော်ဒီတော်ဟီလ်မာမူတိုဆိုရင်တကယ်ဒါတကယ်တော်တဲ့အစ်ချစ်ပြက်အဇဟာရဲ့သူတို့ဥပဒေဆိုင်ရာပြအခုဆိုရင်သူအဇဟာရမဟုတ်တော့ဟိုထဲမှာလုပ်နေပြီနော်ကျွန်တော်အစ်ချစ်ပြက်ဟာဒီဥပဒေရေးရနိုင်ငံတော်နိုင်ငံမှာဥပဒေရေးရကဏ္ဍမှာသူတို့လုပ်နေကြတယ်ဒီပုံပေါ်တွေသိတော့တယ်ကျွန်တော်လည်းသူတို့စာအုပ်တွေတော်တော်များများဖတ်ပြီးတော်တော်များလေ့လာပြီးအလားစားအားဖြင့်လည်းဆက်တွေ့ကျွန်တော်လုပ်ရတယ်မသိတာကြီးသူ့မေးတာကြီးရှိတယ်ဆိုတော့နောက်တစ်ခါကာတာကဆိုတော့အလမာကျူဆုဖ်ကာတာဝီလို့ဆိုတော့နာမည်ကြီးတယ်ဥပဒေရေးရာတွေမှာနော်ဆိုတော့အခါကျတော့ဒါလည်းမင်းကုန်ထုတ်တဲ့ခါကျတော့အဖြေရတော့မပေးခဲ့ထားပါလက်ရှိအနေထားမှာထားပါအဲ့ဒါဆိုရင်ကျွန်တော်တို့သုံးပုံတပုံဘာကြောင့်ဖြစ်လဲဆိုတာသိပြီးသုံးပုံတပုံနဲ့ပတ်သက်ပြီးတော့ကျွန်တော်အကြံပြုလိုတာကတေရန်စာကိုအစ္စလာမ်မွတ်စလင်တယောက်ဖြစ်မယ်ဆိုရင်ကိုယ့်အချင်းတွေမှာဆွေးနွေးပါညှိနှိုင်းပါexecutor တတိကျကျထားပါ executor တွေကလည်းနားလည်ဖို့လိုအပ်တဲ့တည်တန်းစာတစ်စောင်ကိုအတီးပြုတ်လို့ရလေနားလည်ပြီးတော့ဒီတည်တန်းစာရှင် testator ကိုเนาะ nested အကြံပေးပါဘယ်လိုရေးရမလဲဗာညာစပြပြเนาะအကြံပေးပါကဲကောင်းပြီနောက်ဆုံးဆင်ပြေပါလေဒီနေ့ကျွန်တော်ဒါပြီးွားပါပြီเนาะဖိုင်သုံးပါအဲ့တော့နောက်ဆုံးပိုင်းကဘယ်လိုအချိန်မှာတည်တန်းစာပြည့်ပြည့်တယ်လဲဆိုတဲ့အချက်လေးကလေးလေကျွန်တော်တို့တိဘူးလို့အဲ့ဒီပိုင်းနဲ့ကျွန်တော်ဒီကုန်းချုပ်နံပါတ်1ချက်တေရန်စာရဲ့ရည်ရွယ်ချက်ကအစ္စလာမ်ယုံကြည်ခြင်းနဲ့ဆန့်ကျင်အဲ့ဒီတေရန်စာအပြတ်တယ်မိတို့ပဲဖြစ်စေပြတ်ဆောင်းကကျွန်တော်ပြောသလိုပေါ့နော်အစ္စလာမ်ယုံကြည်ချက်ကို faith based ပေါ်မှာအခြေခံထားတဲ့အစ္စလာမ်ကိုတိုက်ခိုက်နေတဲ့လူတွေ faith based ပေါ်မှာအခြေခံထားတဲ့ဖွဲ့စည်းတွေကိုသွားပေးပြီးမယ်ဆိုတေရန်စာရည်မယ်ဆိုရင်အဲ့ဒီတေရန်စာပြတ်တယ်နံပါတ်2ချက်မတိကြမရရတဲ့အနာကဖြစ်စဉ်တည့်ရဲ့ပုံမှာတည်တန်းစာရေးခြင်းဆိုတဲ့အခါကျတော့ဥဖြူဆိုတဲ့လူကမိမိကွယ်လွန်တဲ့အခါမှာသမီးဖြစ်သူတားယောက်ျားလေးမွေးမယ်ဆိုရင်ရင်းကလေးအတွက်မိမိရဲ့ပစ္စည်းနဲ့မှခွဲဝေပေးရမယ်လို့တည်တန်းစာရေးခဲ့မယ်ဆိုရင်အဲ့တည်တန်းစာကိုပြတ်တာမမွေးခဲ့မတိကြသေးဘူးလေနော်နောက်ကနံပါတ်3ချက်အဲ့ရလည်းအရေးကြီးတယ်တည်တန်းစာရှင်ထက်ကိုတေရန်စာအဖြစ်အမွေရသူကြိုတင်ပွယ်လွန်သွားရဲ့အဲ့ဒါပြတ်တယ်မရှိတော့ဘူးလေသူကပြတ်သွားပြီအဲ့ဒီတေရန်စာနော်အဲ့ဒါကိုသူ့မိမပေးရမလားမရဘူးမိမခံစားခွင့်ရှိလားမရဘူးလုံးဝအမွေမှာတော့ရှိတယ်ဒါအမွေအကြောင်းကျွန်တော်နောက်အင်ရှာလာပြောတဲ့အခါကျအမွေမှာတော့ရမယ်တေရန်စာမှာမရဘူးမောင်ဖြူဆုံးမောင်ဖြူမောင်ဖြူသေးသွားလို့မောင်ဖြူရဲ့မိမမတ်မြလာတောင်းရင်မပေးနိုင်ပေးလို့မရဘူးအဲ့တစ်ချက်ကျွန်တော်သိတာနောက်တစ်ချက်တေရန်စာနှစ်ဆောင်ရေးပြင်ရင်ဒုတိယဆောင်ဒီဖြစ်တယ်ပထမဆောင်ပြက်တယ်သုံးဆောင်ရေးပြင်ပထမနဲ့ဒုတိယအကုန်ပြက်တယ်ဒါလေးတွေကိုကျွန်တော်အင်ရှာလာဒါကဥပဒေပိုင်းဆိုင်ရာလေးတွေပါအင်ရှာလာကျွန်တော်တို့ဟာအစ္စလာမ်တရားတော်နဲ့ပတ်သက်ပြီးတော့ကျွန်တော်များကုရ်အန်ရဲ့အနှစ်သာရကိုအများပြည်သူကိုချပြတဲ့အခါမှာတော်ဟစ်ဆိုတဲ့တဘောကျွန်တော်ချပြမယ်ညီမလို့ခေါ်မယ်ဆိုတော့ပရမတ်ပေါ့ဗျာပါမတ်ကိုလည်းချပြမယ်ဒါတွေကပညာအခုကျွန်တော်ပြောတဲ့အပိုင်းတွေကပညာပိုင်းတွေဒါတွေလည်းကျွန်တော်သိတာပရမတ်ကိုလည်းသိရမယ်ပညာပိုင်းကိုလည်းကျွန်တော်ပထမအဆုံးဒီဝစီယတ်တဲ့ပတ်သက်ပြီးစတင်ပြောတော့မှအစ္စလာမ်မှာပရမတ်နဲ့ပညာကမျှတာတယ်ဆိုတာကိုဒါကိုကျွန်တော်တက်တည်ပြတယ်အခြားဘာသာတွေဘာသာတွေမှာခုမှပြင်လိုက်ရောဗုဒ္ဓဘာသာမှာပညာပိုင်းကလိုအပ်လို့ရတယ်ပရမတ်ပိုင်းတိတ်ကားကောင်းပညာပိုင်းမှာအဲကျွန်တော်အားနည်းချက်ရှိလို့မပြောဘူးပေါ့ဗျာအစ္စလာမ်ကတော့ပရမတ်ကောပညာကောတော်ဟစ်ပိုင်းလည်းပြည့်စုံတယ်အဲ့ဒီတော်ဟစ်ကိုအခြေခံပြီးတော်ဟစ်အလားရှင်မြတ်ကထောက်ပြန်ပို့ချထားတဲ့ဥပရိပိုင်းဆိုင်ရတာလေဟာလားနေကာပိုင်းကြည့်မလားတလတ်ပိုင်းကြည့်မလားဟီဘာဆိုတာရှိသေးတယ်အရေးကြီးတယ်အဲ့ဒီပိုင်းလေးကျွန်တော်သိလားဟီဘာအပိုင်းကြည့်မလားနော်
ဒီကလေးအုပ်ထိုင်းကြီးအပိုင်းကြည့်မလားအခဏိပြောတယ်တေရန်စာပိုင်းအဲ့ဥပဒေရှိတယ်အဲ့ဥပဒေတွေကိုလည်းပြည့်ညတ်တွေကိုလည်းကျန်တို့ကနားလေသဘောပေါက်မယ်ဆိုရင်တော့ဖြင့်ကျန်တို့များကုရ်အန်ဒီပရမတ်နဲ့ပြည့်ညတ်ကိုညှတစွာပေးထားတော့အလာရှင်မြတ်စီကထုတ်ပြန်ပို့ချတယ်ကျန်တစောင်ဖြစ်မယ်ဆိုတာကိုကျွန်တော်တို့ဟောဒီအစ္စလာမ်လူကြီးမင်းတွေသိမယ်ဆိုရင်တော့ကျမ်းတော်များကုရ်အာန်ပေါ်မှာကိုရောစိတ်ရောနှလုံးနဲ့ယုံကြည်လာပါလိမ့်မယ်။ဒါမဟုတ်ရင်တော့ဖြင့်ကုရ်အာန်ကပြည့်စုံရဲ့လားဟိုဟာများလို့မလားဒီဟာများလို့မလားပြည့်ညတ်မဟုတ်တာဒီထဲ့ကျင်တယ်တို့ရယ်။နော်။နောက်တစ်ခုနေကုန်းချုပ်ပြောကျင်တယ်။အလ္လာရှင်မြတ်ဒီတက်ရှိတွေကိုဖန်ဆင်းတဲ့အထက်မှာစီရင်ဖြစ်ထွန်းစေတဲ့အပိုင်းမှာမခလုတ်ပေါ်ကျွန်တော်တို့မခလုတ်ပိုင်းမှာတက်ရှိပိုင်းမှာလူဆိုတာကိုအမြင့်မားဆုံးဟိဤကဘာကျော်မှာလူဆိုတာကိုအမြင့်မားဆုံးခံစင်းဟုတ်ပြီအဲ့ဒီလူကိုထည့်ပြလိုက်တဲ့အုံနောက်တိတ်တန်ဖို့ရှိတယ်အဲ့ဒီအုံနောက်ဘယ်နေရာမှာရှိလဲလူရဲ့အမြင့်ဆုံးပိုင်းမှာရှိတယ်ခေါင်းမှာလူတွေတွေးဖို့ခေါ်ဖို့အုံနောက်ကနေအောက်ကိုဆင်းဆင်းဖို့စဉ်းစားဖို့နောက်တစ်ခုနှလုံးသားဖန်ဆင်းခြင်းအောင်နောက်ကထွက်လာတဲ့အရာတွေကိုနှလုံးသားနဲ့ချင့်ကျင်းပြီးတော့အဲ့တော့လူတွေရဲ့အောင်နောက်တွေနှလုံးသားတွေကိုပြန်လဲပြီးတော့အသုံးပြုနိုင်အောင်ကျွန်တော်တရိစ္ဆာန်နေမဟုတ်ဘူးတချို့အပိုင်းမှာလူတွေကိုအခလတ်နိယတ်နဲ့ပြဿနာတစ်ခုကိုအကောင်းဆုံးဖြစ်အောင်လူတွေကိုလုပ်ပိုင်ခွင့်ပေးထားတယ်ဒါကိုကျွန်တော်မေ့နေအစလာရအရာအလရှမက်ကဇွန်းနဲ့ခတ်ကျွေးကျင်တာကိုလူတွေလိုချင်တယ်ဟုတ်တရားမနှစ်ချက်ခွဲအဲ့ဒါလူတွေလိုချင်တာမဟုတ်ဘူးဗျကုရ်အာန်မှာအစ္စလာမ်ရဲ့တဘောမှာဘယ်အရာမှလိဏန္တထင်မထားဘူးလူတွေဒုက္ခဒုက္ခနဲ့နေရာဒေသနဲ့အချိန်ကာလတွေပြောင်းလဲလာသည်နှင့်အမျှလူတွေရဲ့စဉ်စားတွေးခေါ်လောက်ပိုင်ပင်ကိုအလရှိမြတ်ပေးရတဲ့အတိုင်းတာတစ်ခုတည်းပေးတယ်အဲ့ဒီအတိုင်းတာတွေဟောဒီပြညတ်ကိုကုရ်အာန်ပြတယ်ပြညတ်တော့မကျော်ဘူးဆိုရင်ရတယ်ဘယ်အရာကမှပုံသူကားချက်ချတော့မရဘူးပုံသူကားချမရှိဘူးဗျဒါပေမဲ့လူတွေကပါလေပုံသူကားချပုံသေးကားချကြည့်ကျင်တယ်လိုက်ချင်တဲ့အတွက်ကြောင့်ဒီနေ့ဖြစ်နေတဲ့ပြဿနာကအစ္စလာမ်ဥပဒေတွေကပြဿနာအများကြီးဖြစ်နေသလိုနော်လူတွေဘက်ကလည်းဟိုဟာလူတွေဒီဟာလူတွေစဉ်းစားဖို့ပေးတာလောက်ပိုင်ခွင့်ပေးတာလောက်ကြဘောအဲ့ဒါပြည့်စုံခြင်းပဲကုရ်အာန်ရဲ့ပြည့်စုံခြင်းကလူကိုလောက်ပိုင်ခွင့်နေပေးတာအဲ့ဒါပြည့်စုံခြင်းပဲကျွန်တော်နားလေတာတချို့နားလေတဲ့ပြည့်စုံခြင်းကဘယ်လိုလဲအစဆုံးဣသီမီကျွန်တော်အိမ်မှာအိတ်နေမှာအလားအလားလာပြီးဂျိဘရာအီကိုလှုပ်ပြီးဇွန်းနဲ့ခတ်ပြီးပါဇက်တဲ့ထမင်းထည့်ပေးထွေထည့်ကျွေးသူရဲ့လိုချင်တာအဲ့ဒါမျိုးဆရာဆိုအုံနောက်ကဘာလို့ပို့ထားလဲနော်အဲ့တော့ကျွန်တော်တို့ကတရိတ်ဆန်နဲ့ဘာထူးမလဲဒီစကားကကျွန်တော်လည်းရိုင်းသွားမယ်ပြောရင်ဘုရားကပြောတယ်ဘုရားကပြောတယ်ဘယ်လိုတရိတ်ဆန်မဟုတ်တဲ့တရိတ်ဆန်နဲ့ပုံမိုက်တယ်လေဆရာနဘခုနကမှပြောတာလေနော်အဲ့တော့ကြောင့်ကျွန်တော်တို့ဒီကျွန်တော်အလင်းသင်လို့ဒီဥပဒေပိုင်းတွေကိုလည်းကျွန်တော်တင်ပြသွားပါမယ်နောက်ပိုင်းမှာအလင်းသင်လို့အမွေကိစ္စရှိတယ်ဖိပါကိစ္စတွေရှိတယ်တလားကိစ္စတော့ကျွန်တော်တော်တော်များများအတိုက်ခံဖြစ်ပြီးပြောပြီးပြီနော်နေကာကိစ္စဆိုရင်လည်းဆရာဦးတောင်းကနေကာတခုဖြစ်ဖို့အတွက်ဘာလို့လဲဆရာဦးတောင်းကိုလည်းပြောခဲ့တာရှိတယ်အင်ရှာလာကျွန်တော်တို့ပရမတ်ကိုလည်းပြောမယ်ပြည့်ညတ်တွေကိုလည်းကျွန်တော်တို့တင်ပြသွားခြင်းအားဖြင့်ကျွန်တော်တို့အဖွဲ့အစည်းကိုကျွန်တော်တို့တို့တက်အောင်ဆောင်ရွက်သွားမယ်ကုရ်အာန်နဲ့နီးကအောင်လုပ်ပေးမယ်လို့ပြောကြားရင်းနဲ့ဒီမှာပဲဒီကုန်းချုပ်ပါတယ်